င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ28ရက်နေ့အသံလွှင့်အစီအစဉ်မျိုးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအားပြပါဒီနေ့သတင်းတွေထဲမှာတော့အလံဝေးတဲ့ဒေတာတွေမှာစိတ်ခံပြဖို့ခက်ခဲနေသူတွေအတွက်အင်တာနက်အွန်လိုင်းရှိရုံနဲ့ချင်းဆရာဝန်တွေနဲ့ဆွေးနွေးတိုင်ပင်လို့ရနိုင်မဲ့ချင်းတယ်လီကျမ်းမာအခမဲ့အွန်လိုင်းစည်းကမ်းကိုဖွင့်လှစ်လိုက်ပါတယ်။စကိုင်းတိုင်းကလေးမြို့မှာစစ်ကောင်စီကထုတ်တဲ့အရက်ဘီယာရောင်းချမှုတွေကိုကလေးမျိုးနယ်ပြည်သူရဲတပ်ဖွဲ့ကဖမ်းဆီးအရေးယူမှုတွေလှုပ်ဆောင်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့မိုးအဆက်မပြတ်ရွာသွန်းနေတဲ့ရခိုင်ကစစ်ဘေးရှောင်စခန်းတွေမှာဘလို့အခက်ကြုံနေကြပါသလဲ။ Greenishan နယ်စပ်စစ်ပွဲတွေမှာတော့အမျိုးသမီးတွေအပါအဝင်အရက်သား20ကျော်တေဆုံးစေခဲ့တဲ့ကျူးလွန်သူတွေကိုနိုင်ငံတကာခုံရုံးမှာအပြစ်ပေးနိုင်တဲ့အထီဆောင်ရွက်ပေးသွားမယ်လို့ Green အမျိုးသမီးအစုအဖွဲ့တွေကပြောဆိုလိုက်ပါတယ်။ဒေါ်လာဈေးတက်မှုကမွန်ပြည်နယ်တွေကအိမ်ကြီးဈေးကွက်ကိုဘလို့ရိုက်ခတ်နေပါသလဲဆိုတာနဲ့ကိုခိုင်မှာလက်နက်ကန်အဖွဲ့စည်းတစ်ခုကခေါ်ဆောင်သွားပြီးတည်ဆုံခဲ့ရတဲ့သူအတွက်ကြံရစ်သူတွေကဘာတွေတောင်းဆိုနေကြပါသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ပါဒါစကားအခက်ခဲနဲ့အလံဝေးတဲ့ဒေတာတွေမှာဈေးခံပြဖို့ခက်ခဲနေသူတွေအတွက်အင်တာနက်အွန်လိုင်းရှိရုံနဲ့ချင်းဆရာဝန်တွေနဲ့ဆွေးနွေးတိုင်ပင်လို့ရနိုင်မဲ့ချင်းတယ်လီကျမ်းမာအခမဲ့အွန်လိုင်းဈေးခံကိုချင်းဟက်လော့ဂနိုက်ဇေးရှင်း CSO ကစတင်ဖွင့်လှစ်လိုက်ပါတယ်။နိုင်ငံရေးစီးရေးအခြေအနေနဲ့အခြေအနေအကြောင်းကြောင့်ကြောင့်မိမိနေရမဟုတ်ပဲတခြားနေရဒေတာအသီးသီးမှရောက်ရှိနေကြတဲ့ချင်းလူမျိုးတွေအတွက်အထူးသဖြင့်ဒေသပါရစကားကြောင့်စေခံပြတာဖို့ခက်ခဲနေသူတွေအတွက်ဖြစ်တယ်လို့ဆိုပါရယ်။စကိုင်းတိုင်းကလေးမြို့မှာစစ်ကောင်စီထုတ်အရက်ဘီယာရောင်းချမှုတွေကိုကလေးမြို့နယ်ပြည်သူရဲတပ်ဖွဲ့ကဖမ်းဆီးအရေးယူမှုတွေလှုပ်ဆောင်ခဲ့ပါရယ်။ပြည်သူတွေရဲ့သတင်းပေးပို့ချက်အရကလေးမြို့နယ်ပြည်သူရဲတပ်ဖွဲ့နဲ့ကြေးရွာပြည်သူလုံခြုံရေးတပ်ဖွဲ့တို့ပါဝင်တဲ့ပူးပေါင်းအဖွဲ့တွေကဇွန်လ24ရက်နေ့မှာစစ်ဆေးခဲ့တယ်လို့ဆိုပါရယ်။စစ်ဆေးတွေ့ရှိခဲ့တဲ့စစ်ကောင်စီထုတ်ဒဂုံဘီယာဖား60ဖားနဲ့အရက်ဘီယာဖြန့်ပြူရမှာအသုံးပြုတဲ့ကားနှစ်စီးကိုဖမ်းဆီးပြီးတော့အမျိုးသားညီညွတ်ရေးအစိုးရအောက်မှာရှိတဲ့ကလေးမျိုးနယ်စီပင်ကော်မတီအဖွဲ့အစည်းကိုအနှံခဲ့တယ်လို့ကလေးမျိုးနယ်ပြည်သူ့ရဲတပ်ဖွဲ့ကထုတ်ပြန်ပါတယ်ဂရီနီဘီလကစီဖက်ချန်စစ်ပေးဆောင်စခန်းတစ်ခုကပြည်သူတွေဟာငှက်ဖျားယောဂါဖြစ်များနေကြတယ်လို့စစ်ပေးဆောင်ပြည်သူတွေကိုစေဝါကူတာပေးနေသူတို့ကပြောပါတယ်ပြီးခဲ့တဲ့ဧပြီလကငှက်ဖျားယောဂါစတင်ဖြစ်ပွားကြတာဖြစ်ပြီးလက်ရှိမှာတော့မိုးရာသီရောက်လာပြီဖြစ်တဲ့အတွက်ရေချောင်းတွေနဲ့အနီးကပ်နေထိုင်တဲ့စစ်ပေးဆောင်တွေမှာငှက်ဖျားယောဂါအများဆုံးဖြစ်ပွားနေတယ်လို့ဆိုပါတယ်လက်ရှိမှာငှက်ဖျားပိုးတွေ့ရှိတဲ့လူနာတွေကိုစေကူတာမှုခံယူစေပြီးချင်းအောင်တွေပေးဝေနိုင်ပေမဲ့စစ်ပေးဆောင်စခန်းအိမ်ထောင်စုတိုင်းကိုချင်းထောင်မပေးဝေနိုင်သေးဘူးလို့ဆိုပါတယ်။ကရင်မျိုးသားအစည်းအရုံး KNU ဝင်းရည်မြို့နယ်နဲ့ထိဆက်နယ်မြေဖြစ်တဲ့နှစ်ကရင်ရွာမှာဇွန်လ25ရက်နေ့ကစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်နှစ်ကရင်ဒေသခံ9ယောက်ထပ်မံထိခိုက်ဒေဆုံးမှုရှိခဲ့ပါတယ်။နှစ်ကရင်ကြေးရွာကအသက်18နှစ်အရွယ်အမျိုးသမီးတစ်ယောက်ကတော့ကြီးထိမှန်ဒေဆုံးခဲ့ပြီးတခြား3ယောက်ကတော့လမိုင်းမြို့စေယုံဘက်မှာအရေးပေါ်ကုသမှုခံယူနေရပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းဟောင်းလေးကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်မှာအခုရက်ပိုင်းအတွင်းမိုးအဆက်မပြတ်ရွာသွန်းနေလို့စစ်ဘေးရှောင်စခန်းတွေရေနှင်းမြုပ်နေသလိုနေအဆောင်တွေမှာလည်းမိုးကမလုံခြုံလို့နေထိုင်ရေးအတွက်အခက်အခဲတွေဖြစ်နေကြတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။နရင်ဂျရာသတင်းဌာနကအေးမြခိုင်ကသတင်းပေးပို့ထားပါတယ်။မုန်တိုင်းတက်ခတ်ပြီးနောက်ပျက်စီးသွားတဲ့နေအိမ်အဆောင်တွေကိုပြန်လည်ပြုပြင်နိုင်ခြင်းမရှိသေးတာကြောင့်အခုမိုးရာသီစစ်ဘေးရှောင်စခန်းတွေမှာနေထိုင်ရေးအခက်အခဲဖြစ်နေကြရတာပါ။အကက်ကဲတော့ဟိုဘောနောအကလုံးတခါရောက်နေတယ်သူတို့ကမုတ်တအားကြီးလို့ရှိတယ်အဲ့နေရာလည်းမရှိဂီကြောက်တယ်မုန်းလာပြီဆိုလို့ရှိရင်ကွန်ဝါနဲ့နင်းနဲ့ဒီနေ့နင်းနဲ့မုန်းလာတယ်မတူဘူးကွန်ဝါနဲ့နင်းဆိုလို့ရှိရင်အင်းနေနေနေပပကောင်းတယ်မုန်းလာရင်လည်းအဲ့လိုထိရေမပါဘူးအခုကတော့ဦးငေါမင်းလို့ဆင်းလို့ရောပြီဆိုလို့ရှိရင်တင်းလုံးကအကလုံးကတော့
สิบสองวันงานยาจอนิทานเนี่ยจากตอนมีเนี่ยยังช่างสิบสองสักแค่มาโซนล่าน่าเสียเลยนี่ก็สัตย์จริงสักแค่นี้ก็ยืนเรื่องยาวลับดีที่มาก็ยืนเรื่องยาวลับลุชิ่งก็มีอ่ะพงน้อยจังเรศีมาพยังช่วยนิทานยามเอลุเลยสักแค่ด้วยมานิทานตุรีก็เปลี่ยนสุจาวารีอ่ะมูรีปาโซเรอินดีปาโซเรอาจจะนิจานี่ชอบปาเรมูรามันรู้ว่าวูว่าจะเล่นเรื่องเนี่ยมูมูก็ตาจีนิจานี่มีอะไรบุนิจเล่าเรื่องเปลือยชิมาเลย เอามาปูปูเท่ากันนี่เอาคนเล่นเส้นยี่ปุ่นเลยคนลุงเท่ขึ้นนี่ไปเลยมาดูมันก็สวยยานเล่นชีดเอาวูสวยยานเล่นชีดอะไรนี่จะยาเอเชียมาเล่นยามยาวูอะไรรู้เว้ยยาวมีเนี่ยจริงอยู่สิบสองสักแค่มาเลยโม่เสมาเปียยอดต้นนี่ลูกยังช่างเท่ากันยืนเรื่องยาวในวิโรติยาวารีโม่นั่งจับเจ้าสีตัวเรนี่สาวนี่เปลี่ยนเล็บผิวเปลี่ยนบทแรกแค่ตัวนี้เจ้ามา อ่ะคุณลอยลงมือแดงกว่าสั่งเลยจงด้วยนิจายาราเจ้าสิบสองนี่ฮะนิทานสัตว์ใหญ่แค่เก็บพินิจายาราบ้างราคาเอ็มสิบสองจังเลชี่เฉยที่นี่ยังไม่เปลี่ยนอะไรเลยสิบสองอุ้ยคนต่างหลอกชีตีเรลูอ่ะเย็บผ้าอุ้ยสีเรียสีอย่างตียาวารีแต่เพื่อนพี่บอกเลยจีวารีนี่น่าเนี่ยโดดเด่นที่มาไม่เนี่ยสั่งเลยจงจังที่สีเรโก้สิ่งของสิ่งอาชีพเป็นมุมชีตีราเจ้านี่ยังเปลี่ยนว่าเสมาเปลี่ยนพินิจายาราเลยสิบสองนี่ก็เปลี่ยนสุจาวารีชิน ฉันเกรนี่เนื้อจะกับโมบีมิวมาพิเคเรลาบายหน่วยดงอาพิเปว่าเกเรไต้หวันรีเจมิวจะมีเรื่องอับปางเอ้ยจะตั้งเนื้อเสียจอดเตยซงเกเรอับปอชงชาบีเอริยาจะเป็นมุจุลนตุเรโกนั่งกันกับคงยงหน่วยมาพิเปนายเนี่ยที่สังเวียตัวเมลูเกรนี่มิวจะมีสุภาพริกับเยาวารีเตยซึ่งกูรู้กันนะว่าดีทามเดือนฐานะกับมอลลี่เนี่ยซูซี่ทาวารีเมื่อหน้าสูบปากกาซาบีเลชี่เฉยที่ เตยสงถูกยาตาเรียสักกองสิบเจ็ดคดีแล้วในจีซ่าทีมแม่นาในเอ็นเอไปมีบีสักกองสิกาพันสิบเจ็ดตาแล้วตอนแล้วลาบีดูเรโก้เจ็ดคดีสาเรจังยีเรจ้าเตยสงเขียร์ลาพิเดโลแกยังมีตัวมีซีโอเคไว้ดับลูโอเย่จอยแพทย์จอยมุนเน่มูแอนจิลากาเปียวารีอ๋อดีมีตัวมีเรียบเอาไว้ดีอยากตัดตีดูโอพันสิบในเซ็งยังไปปิดตัดเชื้อได้ดีการวิจารณ์ตัวดูดามสันเนลเลวเย่ชิดเด ก็สิ่งที่มูโจลุเน่ตัวเอเยสต์สูงสิ่งที่มูโจลุเน่เลวเยี่ยดชิดเดอร์ประมาณดูตาชิดมูเส้นจีเน่สิ่งที่มูโจลุเน่ที่เด็กวะเนาะที่ประมาณที่จะมาเราลงว่าแล้วที่เขามีชีวิตเป็นทางสวาสุขชาเลยที่เย่ลูกสาวมูปอมาวะเนาะที่ชาลาเราจะมาเราเสพเรามาที่อันนี้ต้องมีชีวิตตัวที่มูโจลุเน่ที่สิ่งที่เอวะเนาะที่อาจารย์เป็นสิ่งที่เราพิจารณาในงานในการคุยมาตัวอย่างสิ่งที่ตัวอย่างสิ่งไหนในสิ่งที่ตัวเราไม่ต้องมีสุขภาพเราเสพเรามาจุดตัวเนี่ย
တ်မိနေတဲ့အမျိုးသမီးငယ်နှစ်ဦးကိုစစ်ကောင်စီကအာရမပြုတ်ကျင်းပြီးတပ်ဖြတ်ခဲ့တဲ့ပေါ်လဲကက်ကွက်ရှုတ်ထားတယ်လို့ KYWO ကပြောပါတယ်အပြုတ်ချက်ကတော့ကျမတို့ဒီအာဆိုရှယ်မီဒီယာကနေပဲဒီဟိုအိမ်ကြီးနားဖြစ်ပေါ့နော်ဒီအာပြုတ်ချက်ခံရပြီးတော့မတ်ဖြတ်ခံရတဲ့အိမ်ရဲ့တောင်းကြည့်နီးနားကရဲ့အပြုတ်ချက်တော့ကျမတို့သိရမှာပေါ့နော်အာနာသိပြီးနောက်ပိုင်းစစ်ကောင်စီကသူတို့ရဲ့ထိုးစစ်ဆေးတဲ့ကြေးရွာတွေမှာဖမ်းဆီးရမိသူတွေကိုညင်ပါတပ်ဖြတ်ရုံတမကအမျိုးသမီးတွေကိုမရင်းချင်းတပ်ဖြတ်မှုတွေကျူးလွန်နေတယ်လို့မြမအမျိုးသမီးတမက BWU ကထောက်ပြပါတယ်။တစ်ဖက်မှာလည်းစစ်ကောင်စီကကျူးလွန်တဲ့အမှုတွေကိုတတ်သိခိုင်လွန်စွာအမှုတည်ဆောက်နိုင်ရေးအတွက်စိတ်ခေါ်မှုကြီးစွာရှိနေတယ်လို့ဆိုပါတယ်။အနာသိမ့်မှုနှစ်နှစ်ခွဲကြာကြာကာလအတွင်းတစထက်တစထိုးတက်လာတဲ့ပြည်တွင်းဒေါ်လာဈေးနဲ့ရွှေဈေးကြောင့်မွန်ပြည်နယ်မော်လမြိုင်မြို့အတွင်းအိမ်ချမ်းမြေဈေးကွက်အယောင်းတက်လာတယ်လို့အကျိုးဆောင်တွေကပြောကြပါတယ်။ဒီကြောင့်အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကမင်းဟန်သလမောင်ကသတင်းပေးပို့ထားပါတယ်။စစ်ကောင်စီထိန်းချုပ်ထားတဲ့ဗန်နကုအပေါ်အမေရိကန်အစိုးရကပိတ်ဆို့အရေးယူမှုတွေချမှတ်လိုက်ပြီးတဲ့နောက်ဒေါ်လာကိုညမာချက်ငွေ3200ကျော်နဲ့အခောက်ရွှေတစ်ရက်သားကို32သိန်းကျပ်အထိကိုဈေးနှုန်းထိုးတက်လာသလိုဈေးနှုန်းမတူညီမှုတွေလည်းဖြစ်ပေါ်နေတာပါဒီအခြေအနေတကြငွေချေတန်နိုင်သူတွေကမော်လမြိုင်မြို့အတွင်းရှိအိမ်ချမ်းမြေစုကပေါ်ရင်းနှီးမြှုပ်နှံလာကြတယ်လို့အိမ်ချမ်းမြေအကျိုးဆောင်တဦးကတန်လွင်တိုင်းကိုပြောပါတယ်ဈေးနှုန်းဒေါ်လာရောဆက်ဆံမှုလို့ရှိနေတာပေါ့သူတို့အိမ်ချမ်းမြေမှာကြတော့ဆက်ဆံမှုမရှိဘူးဆိုပေမဲ့လူတွေနဲ့ပတ်သက်ပြီးတော့မှသူတို့အားဒီသူရင်းစိမ့်နေပေါ်ဒါဝယ်ကြလာလေအင်တာဗျူးဒီလိုပြောမလားအင်တာဗျူးကိုလေ့လာတာပေါ့
ทีนี้โดนน้ำมือโอ้เอเบอร์กูมาทารอกันนะอีเจ้าเด็กบอกมาเกษาเด็กบอกว่ามุจิบิโร่ตู้ยังใจแน่ดิอีเจ้าเด็กบอกแต่เด็กยิ่งโดนน้ำไอ้เด็กบอกว่าလက်ရှိမှာမော်လမြို့အတွင်းရှိအင်ချမ်ကြီးဈေးကွက်အတွင်းမြေတစ်ကွက်ကိုသိန်း50အကျပ်အထိကိုစီးနှုန်းမြင့်တက်လာနေသလိုသိန်း1000တန်နဲ့သိန်း8000တန်မြေကွက်တွေလည်းဝယ်ယူလာကြတယ်လို့သူကဆက်ပြောပါရယ်။အာဏာသိမ်းကာလအတွင်းစစ်ကောင်စီဩဇာကံဗဟိုမှန်ရဲ့နိုင်ငံခြားငွေကန့်သတ်ချက်တွေကြောင့်ဒေါ်လာနဲ့ရွှေစီးနှုန်းတွေဆက်တိုက်မြင့်တက်လာတာစီးနှုန်းမတည်ငြိမ်မှုတွေကြောင့်အင်ချမ်ကြီးအပေါ်ဝယ်ယူစုဆောင်းတာနဲ့ယင်းနိမနန္တာတွေပုံများလာခဲ့တာပါ။နောက်ထပ်အကျိုးဆောင်တစ်ဦးကလည်းလက်တော်မှာအင်ချမ်ကြီးအယောင်းဝယ်ပို့သွက်လာသလိုနေဘက်ကငွေကြေးတက်နိုင်တဲ့သူတွေကလာတက်ဝယ်ကြတာများတယ်လို့သံတမန်တိုင်းကပြောပါတယ်။မွန်ပြည်နယ်ရဲ့အင်ချမ်ကြီးဈေးကွက်မှာတော့မော်လမြိုင်မြို့မြန်သာရရက်ကွက်မှာပေ40 60တကွက်ကိုသိန်း900ကနေသိန်း900ဝန်းကျင်ထိရှိနေသလိုပေ60 80တကွက်ကိုလည်းသိန်း1800ကနေသိန်း2000ကျပ်အထိကိုပေါက်ဈေးရှိလာခဲ့တာဖြစ်ပါတယ်။မ်းပြည်နယ်မြောက်ပိုင်းကိုခိုင်မြို့နယ်အတွင်းမှာနေထိုင်တဲ့ဒေသခံအမျိုးသားတယောက်ကိုလက်နက်ကန်အဖွဲ့တစ်ဖွဲ့ကရိုက်နှက်တပ်ဖြတ်လိုက်တဲ့အပေါ်တာဝန်ယူဖြည့်ရှင်ပေးဖို့မိသားစုဝင်တွေနဲ့ဒေသခံတွေပေါင်းပြီးတောင်းဆိုမှုပြုလုပ်သွားမယ်လို့မန်ပိန်းဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးအားသတင်းပေးပို့ထားပါတယ်။တပ်ဖြတ်ခံလိုက်ရတဲ့အမျိုးသားဟာမန်ပိန်းကျေးရွာမှာနေထိုင်သူဖြစ်ပြီးလက်နက်ကင်တပ်ဖွဲ့တစ်ခုကတပ်ဖွဲ့ဝင်တွေကဇွန်လ6ရက်နေ့နေအိမ်မှာရှိနေတဲ့အချိန်ကားဆက်လာပြင်ပေးဖို့ခေါ်ဆောင်သွားပြီးတဲ့နောက်မှာခုလိုတပ်ဖြတ်ခံလိုက်ရတာလို့မိသားစုဝင်တွေနဲ့နှီးဆက်တဲ့ဒေသခံတူက KNG သတင်းဌာနကိုအခုလိုပြောပါရယ်ဆာဝဲရှလဲကြောင့်စံတဲ့ကဲဂျေခနဲ့မနန်းဆာဝဲမတော်ဂျက်ပတ်ပြင်းလာခေါ်ရုံးကဆက်ပြင်ဖို့ဆိုပြီးကုကန်တပ်ပကလာခေါ်သွားတာဟုတ်တယ်ဒါပေမဲ့ပြန်အကြောင်းကြားခဲ့တာကခမရတော့လူတည်ဆုံသွားပြီးမွေးရဆဲဝါဖြတ်တာမခံနိုင်လို့တည်သွားပြီးတဲ့ဒါပေမဲ့ကျွန်တော်တို့မယုံလို့အလောင်းကိုကောင်းကောင်းဖွင့်ကြည့်တဲ့အခါကိုပေါ်နဲ့ခါးတွေတင်တွေပေါင်တွေမှာရိုက်နဲ့ခံထားရတဲ့တန်ရာတွေအများကြီးတွေ့ရတယ်။ဒါတောင်ရွာထဲမှာရောက်လာမှကြည့်ရတာ။အလောင်းကိုတွားယူတဲ့အချိန်မှာလဲကိုကန်တပ်ပက်ကမစစ်ဆဲပေးဖို့ချင်းချောက်ပြောခဲ့သေးတယ်။ချင်းသားထဲအတူတိုင်းဆိုနေဖြစ်တဲ့ဖြစ်ကလန်တော့ဖြစ်မှုနဲ့ဆဲမဲ့တော့ရချင်းတော်နာကနေနာရင်းကိုကိုကန်တပ်ဖွဲ့လို့တည်ကြတယ်မြန်မာပြည်အမျိုးသားများဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကခေါ်ယူရိုက်နှက်တပ်ဖြတ်လိုက်တဲ့အမျိုးသားဟာအသက်38နှစ်အရွယ်ဦးတူးလွန်ဖြစ်ပြီးအသက်9နှစ်အရွယ်ကလေးတူရဲ့ဖခင်ဖြစ်ပါတယ်ဖမ်းဆီးခေါ်ဆောင်သွားခြင်းခံရပြီးတဲ့နောက်16ရက်အကြာမှာတည်ဆုံသွားပြီဖြစ်ကြောင်းလာရောက်အကြောင်းကြားခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်လက်ရှိမှာအဲ့ဒီအမျိုးသားတည်ဆုံသွားမှုအတွက်မိသားစုဝင်တွေကိုကိုကန်တပ်ကငွေကျပ်35သိန်းပေးအပ်ထားပြီးကိုကန် MNDA တပ်ဖွဲ့ဝင်တွေအနေနဲ့ဘာကြောင့်တပ်ဖြတ်လိုက်တယ်လဲဆိုတာကိုတော့မိသားစုဝင်တွေကိုတရားဝင်ပြောဆိုတာမရှိသေးဘူးလို့သိရပါတယ်။ဒါကြောင့်မိသားစုဝင်တွေနဲ့ဒေသခံများအလုံးဒီဖြစ်စဉ်နဲ့ပတ်သက်ပြီးမှန်ကန်တဲ့အမှန်တရားနဲ့ဖြေရှင်းချက်ပေးဖို့အလုံးဝိုင်းဝန်းကတောင်းဆိုမှုများပြုလုပ်သွားမယ်လို့မိသားစုနဲ့နှီးဆက်တဲ့ဒေသခံတဦးကဆက်ပြောပါဗျာ။ကျွန်တော်တို့ယွာလူကြီးတွေနဲ့ဖြစ်ဖြစ်သက်ဆိုင်ရာဒေသတာဝန်ရှိသူများနဲ့ဖြစ်ဖြစ်ဒီပြဿနာကိုဝိုင်းဝန်းဖြေရှင်းကြဖို့အမှန်တရားပေါ်ပေါက်ဖို့သူတို့ဘက်ကဖြေရှင်းချက်မပေးဖို့အခုယွာသားတွေမိသားစုဝင်တွေပဲတောင်းဆိုတာမေးမြန်းတာလုပ်ရင်းကုကောင်ဘက်ကဘာမှအလေးမထားသလိုအတင်းအကျပ်မေးရင်တောင်မေးတဲ့သူကိုပြန်ပြီးဖမ်းဆီးရိုက်နဲ့လာမယ့်အခြေအနေဖြစ်နေတယ်။ဒါကြောင့်ဒေသသက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးလှုပ်ဆောင်သွားဖို့ရှိတယ်အကောက်ဖုန်းချေမတွန်းနဲ့ဟဲ့ကလောနာပါဒါကြောင့်ဒေတာသွင်းလက်နက်ကင်တော်လိုင်းတက်ဖွဲ့အမိခံထားပြီးပြည်သူလူထုတွေကိုကာကွယ်ရမယ့်အစားချင်းချောက်မှုတွေသာပေးပြီးလုံခြုံမှုမပေးဆွမ်းနိုင်တဲ့တော်လိုင်းတက်ဖွဲ့များကိုလည်းဒေတာကံများအလိုမရှိဘူးလို့ပြောပါရယ်ကိုကန် MNDA တက်ဖွဲ့တွေဟာပြီးခဲ့တဲ့2021ခုနှစ်နှစ်စန်းပိုင်းကနေဇော့အောင်ဆစ်ဆောင်စကန်အနီးအခြေချတက်ဆွဲနေထိုင်နေတာဖြစ်ပြီးအနီးတဝိုက်ရှိကျေးရွာတွေမှာခုလိုဖမ်းဆီးစစ်ဆေးမှုတွေမကြာခဏလှုပ်ဆောင်နေတာဖြစ်လို့ဒေသခံပြည်သူများလုံခြုံရေးအတွက်နေညာမပြတ်စိုးရိမ်လျက်တွာလာလှုပ်ရှားနေရကြောင်းဒေသခံတွေကပြောပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။